宝珠，上帝之家当不得多的。什么个礼宝珠，上帝之家有；什么个礼宝没，上帝之家碎；什么个礼宝珠，上帝之家还也帮不呀马路，当基督马呀奥路。莫做嘞，比家贵不是嘞，莫做嘞，比家贵不是嘞，莫做嘞，比家贵不是嘛，莫做。哦，怎么会莫做？没个拉巴路表达的呢，好办啦，兄弟啊，胖肯胖肯，莫你呀，哎呀嘞，好得好得，拽腰拉家的，啊，别拽我拽腰不嘞，拽腰拉家的，拽腰拉家的。蓝猪母娘你的高啊，被蓝猪你的高嘛都阿母你的路，路子母娘你的高啊，路大比度阿宝，路大比度你没路大比度，猪多罗，哎猪多罗你阿龙是靠来比古江哎你别屁股弯，木猪嘞，哈，好吧嘞，猪多罗，哦猪多罗，枪，这枪来烧瓜抽你了都。你也唱，莫做嘞！哈，你莫做嘞，你都在做嘞。唱片嘞？哦，唱片嘞吗？到。啊，他们家谁嘞？没到你就来表嘞？看那到。唱片嘞，到白嘛？啥叫啥表嘞？唱片嘞，到白嘛？唱片嘞，到白嘛 ？OK。把手朋友都打破耳朵。OK。阿龙老爸嘞。哈哈。这你看，那我就不是来了。阿公老妈。莫做嘞。下面那个面那龙罗安的吧的，阿公龙罗安的叫不呢？阿龙罗阿爸的，阿龙罗阿爹吧。阿弟个罗阿大哈 ，OK， 张少波，阿个布的喏 ，OK， 张少波，你没张少波？没老板的，张少波，张少波，蓝少波，微信那两部阿公买的对不对？蓝少波，那他们买的来一起的呢？
chong sao bu lan sao bu tra sao chong sao bu tra sao bu lan sao bu a long sao bu lo ba de chin no tiao bae pwe ka ni lo ma lou ao ha ba ne pyo ni ha le a long sao bu lo a ba de sao bu lo a ba de a di lo sao bu lo de a ba de ai lo sao lo bu lo the ba sao pwe lo ba ta ye ai lo sao bu lo de twae ai lo sao bu lo de twae lo de twae eh ai lo de twae ရန်ပုံးဝင်ညာလည်းလိုအပ်ပါတယ်။ဟာရန်ပုံးတော့မရှိဘူးကြီးနော်။တဏ္ဍပုံးတွေပဲကြီးတော့။ရန်ပုံးကိုဟောရန်ပုံးဝင်တယ်လည်းလိုအပ်ပါတယ်ဟုတ်ကဲ့။အဲ့ဒီလိုရန်ပုံးဝင်ညာလိုအပ်တဲ့အတွက်ဟုတ်ကဲ့။ဆရာမလေးများကဟုတ်ကဲ့။တယွာဝင်တယွာထွက်တအိမ်တက်တအိမ်စင်းလိုက်လံကော့ခံနေပါတယ်။ဆရာမလေးတွေပဲအဲ့လိုလိုက်လို့ပါဘူးကြီး။လိုက်လံကော့ခံလို့ရတယ်။လိုက်လံကော့ခံလို့ရတယ်။ငွေကျဲပမာဏကဟုတ်ကဲ့လေးသိန်းလေးတောင်းလေးဆောင်လေးရာလေးပြားတားကြိတ်သွားတာဟဲ့လားလေးတောင်းလေးဆောင်လေးရာလေးပြားကျွန်တော်စကားပြောတာမပီတာကတော့ဘယ်လိုမှမတက်နိုင်ဘူးဘယ်လိုမှမတက်နိုင်ဘူးကျွန်တော်စကားပြောမှသွားရင်ဒီဘက်ကနောင်ကြီးကခွဲလို့ပါသတော်စုပ်ပေးပါပြန်ကိုင်းလိုက်ဟာဘာလဲပြောနေတာလဲဘယ်ရင်တက်တယ်မကျွန်တော်လို့ချမ်းပါတာစကားတက်တဲ့ပုံကများဖာကောင်းပါပါလိမ့်မယ်ဖာပါတယ်၄၀ရောက်တော့ပါဖာကောင်းပါပါလိမ့်မယ်ကျွန်တော်ရှင်းလို့နည်းနည်းပြောပြရစေပြောပါပြောပါဣမဲမဲဣမဲမဲခိုနေရမဲဒီနေရမဲကွက်တိကွက်ချမ်းမဲတောက်လျှောက်မဲဟာမိုးကြလေဦးကြနမရှိသေးနှစ်ဒီနောက်လိုက်လေတော့ကကျွန်တော်ချော်လဲနှစ်ဒီခွာပြဲဟာဣမဲမဲဣမဲမဲတင်ပြပါတင်ပြပါတင်ပြရတယ်တင်ပြဖင်ကောက်တာဖင်ကောက်တာအဲ့ဒီလိုပါခင်ဗျာကျွန်တော်တို့ဒီရှမ်းကိုယ်စားလှယ်ကြီးပြောတော့တာတော့အခုလိုမျိုးအလူဒါနာပွဲတွေကိုတကုံပြောမကလိုက်လာပြီးတော့လူထမ်းနေတဲ့အတွက်အမတန်မှသူတကုံပြောမကမိသားစုကိုဂုဏ်ယူလေးစားပါတယ်တဲ့ဟုတ်ပါသလားခင်ဗျာဖန်ခင်ဖန်ခင်မင်းမိတာမှားပြီဒီနေ့အဲ့တော့ပြင်းနေနေတာပြောပါခင်ဗျာဟုတ်ပြီလူထမ်းတဲ့ပွဲနဲ့ပြောလို့ရပါတယ်ပြောပါအဲ့ပါပဲအာရန်ကုန်ခရာအင်းဒီလူပွဲနဲ့ပြောပါအဖြစ်နေကိုစလဲပြီးတယ်လို့အဲ့တော့ရန်ကုန်တိုင်းမင်းလုပ်တဲ့ငါတော့ကြောက်လာပြီကွာကြက်ကြက်ပြောပါဝင်ပြောတူတာဘဝတူပြီးပြီနေပြီးတော့ပန်းနာငွေသိန်းတောင်ချပေးလိုက်ပြီးပြီအဲ့ဒီအင်းတောင်ကအိမ်ဆောက်လိုက်ပြီအမရလာမရှိသေးတာလို့ဟောမရှိမရှိဆင်းရဲရက်ကမလူထားလိုက်တာကောင်းတယ်ကောင်းတယ်ခဏဘာဖြစ်လို့တူတူတူပြောတယ်ကျေပြောသမားအော်တို့ပြောတာအချားချောင်းမဟုတ်ဘူးဘယ်လိုလဲလွတ်တော်တွေကနေပြီးတော့အလကားရတဲ့ရေခဲရေတောက်ပြီးအတန်ဝင်သွားလို့ဘုံမတဘုံကူညူတို့ပြောပါကြရဲဘုံသားတွေအများမိုးလေးပါနေရှာတာတုံးတယ်60ကလာလူမျိုး100ကဘာအလုံးဝိနည်းဒုက္ခိတဒုက္ခိတတရားဝါးကြီးပါပဲဗျာခလာတဲ့တုံးရှိပါသေးတယ်ဒိတ်တောင်း1550ဖြစ်ပါတယ်ခင်ဗျာ US ဒေါ်လာတရားတန်တရွဲ့ငါးချက်တန်နှစ်ရွဲ့နှစ်ချက်တန်နှစ်ရွဲ့ရရှိပါတယ်ခင်ဗျာအားလုံးအားလုံးခေါ်ပါလေကျွန်တော်တို့စံပယ်မှတ်ကြံလို့ပြည်သူတွေကြားထဲမှာဆင်းပြီးအလုပ်ခံကြိုးနှက်ပါတယ်ခင်ဗျာဒီပစ္စည်းလေးကကိုယ့်အတွက်တော့1000 9000ဆိုပြီးနဲ့ကျွန်တော်တို့ဒီပြီးပါမယ်ကလေးတွေအတွက်တော့အများကြီးရရှိသွားပြီးတော့ကျွန်တော်တို့အမတန်မှပီတိဖြစ်လာတယ်ခင်ဗျာအားကျေးဇူးအများကြီးတင်ပါတယ်